ကိုကလုပ်ငန်းတစ်ခုစတော့မယ်ဆိုလို့ရှိရင်ဒါမှမဟုတ်လုပ်ငန်းတစ်ခုစနေပြီဆိုလို့ရှိရင်တော့ရှေးအကျဆုံးနဲ့အသုံးဝင်ဆုံးဖြစ်တဲ့ဒီဖော်မြူလာလေးကိုလုံးဝလုံးဝမေ့လို့မရပါဘူး။အဲ့တော့ပရနေတုံကတို့တို့ဒီလုပ်ငန်းရှင်တယောက်ကိုကျွန်တော်ကိုချင်းဆက်ရှင်လေးပေးတယ်။အဲ့တော့သူကခုမှလုပ်ငန်းစမှာစတဲ့အချိန်မှာသူဘာပြောလဲဆိုတော့ရှားတယ်ကျွန်တော်တို့လုပ်ငန်းတစ်ခုစတဲ့အခါမှာအရေးကြီးဆုံးအရာကဘာလဲကျွန်တော်ဘာကိုအရင်ဆုံးလုပ်ရမလဲဆိုပြီးတော့မှမေးပါတယ်။မေးတော့ကျွန်တော်ခုနကဖော်မြူလာလေးပါအဲ့ဒါလည်းကျွန်တော်ကြားဘူးခဲ့ရလဲကြားပါပြီလူတော်တော်များများလည်းသိလိမ့်မယ်အဲ့ဒီဖော်မြူလာလေးကဘာလဲဆိုတော့ကျွန်တော်တို့ get keep grow ဆိုတာပါအဲ့တော့ get ဆိုတာဘာလဲဆိုတော့ကျွန်တော်တို့ရဲ့လုပ်ငန်းကိုလူတွေအများကြီးလာဝယ်အောင် customer တွေအများကြီးရအောင်ဘလို့နီလန်ပေါင်းစုံနဲ့ကြိုးစားရမလဲဆိုတာပါအဲ့တော့တော်တော်များများကျွန်တော်ခဏခဏပြောလို့ဝယ်ဆိုင်ဖွင့်တယ်ပစ္စည်းတွေထည့်တယ်ဝန်ထမ်းတွေငှားလိုက်တယ်ရောင်းရရင်အဆင်ပြေတယ်မရောင်းရရင်စိတ်ညစ်တယ်အဲ့တော့ဒီ get ဆိုတာကိုလုံးဝမစဉ်းစားမိကြပါဘူးစဉ်းစားမိတယ်ဆိုလို့ရှိရင်လည်းနီလန်တစ်ခုနှစ်ခုလောက်ကိုပဲစဉ်းစားတယ်ကျွန်တော်ကတော့ဘာလုပ်ငန်းမယ်လို့လို့ customer တွေအများကြီးရဖို့အတွက် strategies ပေါင်းနီလန်ပေါင်းစုံကိုကျွန်တော်တုံးတယ် online ပဲဖြစ်ဖြစ် offline ပဲဖြစ်ဖြစ်ရအောင်ကျွန်တော်ရှာတယ်เนาะဘာကြောင့်လဲဆိုတော့ကိုယ်မှာ customer မရရင်ရရှိရတည်နိုင်မှာမဟုတ် okay နောက်တစ်ခုကတော့ဘာလဲဆိုတော့ကျွန်တော်တို့ keep ပါကိုယ့်စီကိုရောက်လာတဲ့ customer တွေကိုကိုနဲ့အတူတူအကြာကြီးရှိအောင်မကြိုးစားဘူးထက်ခါထက်ခါလာဝယ်အောင်မကြိုးစားဘူးเนาะသူတို့ပြောအောင်မထားဘူးဆိုလို့ရှိရင်ကိုရှာထားတဲ့ customer တွေကလည်းအလကားဖြစ်သွားပါလိမ့်မယ်အဲ့တော့ကိုရဲ့ customer တွေကိုကိုအပေါ်မှာတစ္ဆာရှိနေအောင်ဘလို့နီလန်းပေါင်းစုံသုံးမလဲเนาะဘလို့နီလန်းနေနဲ့သူတို့ဆွဲဆောင်ထားမလဲဆိုတာကစိတ်ကိုရေးကြည့်ပါတယ်အဲ့ဒီအဆင်ပြီးသွားပြီဆိုလို့ရှိရင်လည်းမပြီးသေးပါဘူးနောက်တစ်ဆင့်တော့ကျွန်တော်တို့grow ပါเนาะ grow ဆိုတာကဖောက်တယ်တွေပိုတိုးတိုးတိုးလာအောင်ကျွန်တော်လုပ်တာပါအဲ့တော့ခုမှရှိတဲ့ဖောက်တယ်တွေကနေပြီးတော့မှတခြားသူတွေသူတို့ခေါ်လာအောင်တခြားသူတွေကိုညှို့အောင်ကိုယ့်ရဲ့လုပ်ငန်းကို development အနေနဲ့တန်တမာလေးတွေအနေနဲ့လိုက်ပြီးတော့မှတခြားသူတွေကိုပြောအောင်လုပ်ဖို့အတွက်ကျွန်တော်တို့ရှင်းစားဖို့လိုတယ်เนาะအဲ့တော့ကျွန်တော်တို့ဒါဒီ get ရယ် keep ရယ် grow ပါအဲ့တော့ဒီ၃ခုကိုဒီ formula လေးကိုကျွန်တော်တို့အသုံးချပါအဲ့ဒါဆိုလို့ရှိရင်တော့ကိုယ့်ရဲ့လုပ်ငန်းကအောင်မြင်မှုတွေရပါနိုင်မယ်။ဒီကြောင့်အနေနဲ့ဗီဒီယိုမှာအခုဒီဗီဒီယိုကြည့်နေတဲ့လုပ်ငန်းရှင်တွေဟာကျိုးစုံတွေရရလိမ့်မယ်လို့ကျွန်တော်ပြောနေပါတယ်။ကို့အတွက်ဘာရလိုက်တယ်ဆိုတာ comment မှာတစ်ချက်လောက်ရေးလို့ရရင်ရေးပြပါဦး။ဒီဗီဒီယိုစုံထောင်ကြည့်ပြီးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်ရောကိုညံလင်းအောင်မှမျှနာရှိတော်နေလေးဖြစ်ပါစေ။